2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာတကောင်းစင်းကောက်ယူရေးအသိပညာပေးရေဆိုင်ပိုစတာစိုက်ထူခြင်းအခမ်းအနားကိုဇွန်လ18ရက်နေ့နနေ့၈နာရီအချိန်ကမကွေးတိုင်းဒေသကြီးမင်းဘူးခရိုင်ငဖယ်မြို့ကျောင်းတွင်ရက်ကွေ့ပြည်သူပန်းချံရှိမှကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ရှေးဦးစွာ2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာတကောင်းစင်းကောက်ယူရေးအသိပညာပေးမြေဆိုင်ပိုစတာကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဩခရာဦးကျော်စိုးအဖွဲ့ဝင်တင်ဘုံမူတနိုင်စိုးအတွင်ရေမူမြို့နယ်ရဲတပ်ဖွဲ့မူရဲမူတန်းစောမြို့နယ်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနဦးစည်းမူဦးပွားမောင်တို့ကဖဲချိုဖျက်ဖွင့်လှစ်ပေးခဲ့ပြီးအသိပညာပေးမြေဆိုင်ပိုစတာကိုအမွှေးနှံ့သာရေးများပြဖြန်းပေးခဲ့ပါတယ်2024ခုနှစ်လူဦးရေနှင့်အိမ်အကြောင်းအရာတကောင်းစင်းကောက်ယူရေးအသိပညာပေးမြေဆိုင်ပိုစတာစိုက်ထူဆောင်ရွက်ရခြင်းနဲ့ပတ်သက်၍မြို့နယ်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနဦးစည်းမူဦးပွားမောင်ကအခုလိုပြောကြားခဲ့ပါတယ်။မင်္ဂလာပါခင်ဗျာ။2024ခုနှစ်ပေါ်တော့လူဦးရေနဲ့အင်းကြောင်းဖျားသကောင်းစင်းဒီအသိပညာပေးရေးဆိုင်ပုံစံကိုစိုက်ထူဆောင်ရွက်ရခြင်းရည်ရွယ်ချက်ကိုအရေးဆုံးဖော်ပြပေးပါရှင်။ဟုတ်ကဲ့ပါခင်ဗျာ2024ခုနှစ်လူရည်နဲ့အိမ်ကြောင်းရသကောင်းစင်ကောက်ယူရေးဘီဘုတ်တော်ရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့မြန်မာနိုင်ငံဤလူမှုရေးစီးပွားရေးရေးရေးစီမံကိန်းရေးဆွဲရမှာအကောင့်ထဲပေါ်ရမှာဆောင်ရွက်ရတဲ့တမျိုးတစ်ပိုင်းနိုင်ငံတော်ဤစီမံကိန်းများဆောင်ရွက်ရတွင်တည်ကြသောလူရည်အင်္ဂဏများအချက်လက်ရရှိရေးအတွက်ဆောင်ရွက်ရတွင်အထောက်အကူပြုမှာရရှိပါတယ်ခင်ဗျာလူရည်တကောင်စင်းကောက်ယူမဲ့ကာလကတော့ကျွန်တော်တို့2024ခုနှစ်အောက်တိုဘာ1ရက်နေ့ကနေအောက်တိုဘာ15ရက်နေ့ထိစုစုပေါင်း15ရက်အကြာမြင့်မှာဖြစ်ပါတယ်ခင်ဗျာဒီတော့ဒီလူရည်နဲ့အင်းကြောင်းရတကောင်စင်းကောက်ယူလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီမြို့နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအနေနဲ့ဒီပြည်သူတွေကိုလက်အရေးဆုံးကနေမှုမျိုးစေ့ပေးတင်နာများရှိရင်လည်းပြတ်တက်ပြပါဟုတ်ကဲ့ကျွန်တော်တို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအနေနဲ့ဖြင့်စည်ရင်းကောက်မဲ့ဆရာဆရာမများဝန်ထမ်းများဗော်လန်တီယာများအိမ်တိုင်းရာရောက်လာရောက်မေးကြရင်လာရောက်မေးခွန်းလေးတွေမေးမြန်းကြရင်သက်ဆိုင်ရာအိမ်တော်စုဝင်မိသားစုများမှန်မှန်ကန်ကန်ပြည့်စုံစုံစုံဖြည့်ကြပေးပြီးပူးပေါင်းပါဝင်ဆောင်ရွက်ပေးပါလို့ပြောကြလိုပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကလည်းကျေးဇူးတင်ပါတယ်ခင်ဗျာအရင်နောက်မှာငဖယ်မျိုးနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနဦးစည်းမူဦးပွားမောင်နဲ့ဝန်ထမ်းများကတရောက်လာကြတဲ့ဌာနဆိုင်ရာအကြီးအကဲများမြို့နယ်မြို့သမီးရေးရာအဖွဲ့ဩခရာနဲ့အဖွဲ့ဝင်များမိခင်နှင့်ကလေးစောင့်ရှောက်ရေးအဖွဲ့ဝင်များကျောင်းသားကျောင်းသူများနဲ့လမ်းသွာလမ်းလာပြည်သူများကို2024ခုနှစ်လူဦးရေနဲ့အိမ်အကြောင်းအရာတကောင်းစင်းကောက်ယူရေးအသိပညာပေးလက်ကမ်းစာဆောင်များကိုဖြန့်ဝေပေးခဲ့တယ်လို့သိရပါတယ်ဒီတဲ့ရင်ကိုမယူငပေကပြပို့ထားတာပါ